မင်္ဂလာပါရှင်2012ခုနှစ်စက်တင်ဘာလ20ရက်ကြာသပတေးနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မကခင်ခင်ဤပါမင်္ဂလာညချမ်းပါရှင်ကျွန်မကညညလွင်ပါ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီခွဲကနေ9:00နာရီထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုစပြီးထုတ်လွှင့်ပေးပါမယ်ရှင်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာအမေရိကန်လွှတ်တော်က2008ခုနှစ်တုန်းကချီးမြှင့်ခဲ့တဲ့ရွှေတံဆိပ်ဆုကိုဗုဒ္ဓဘုနေ့ညနေပိုင်းကကိုယ်တိုင်တက်ရောက်လက်ခံခဲ့ပါတယ်။ဒီဆုဟာအမေရိကန်ပြည်ထောင်စုမှာအရက်ဖက်ပြည်သူတွေကိုပေးအပ်တဲ့အမြင့်ဆုံးဆုဖြစ်ပါတယ်။မဲမောင်တဲ့နှစ်ကာလတွေအတွင်းမြန်မာပြည်သူတွေလွတ်လပ်မှုနဲ့တရားမျှတမှုကိုလက်လန်းမမီဖြစ်နေချိန်မှာမိမိတို့ကိုစိတ်ထဲနှလုံးထဲထည့်ပေးထားပေါ်ရတဲ့အမေရိကန်ပြည်သူတွေကိုလိုက်လိုက်လဲလဲကျေးဇူးဥပကာရတင်ရှိပါကြောင်းဒေါ်အောင်ဆန်းစုကြည်ကပြောကြားပါတယ်။ During the dark years when freedom and justice seemed beyond our reach. မြန်မာနိုင်ငံမှာပြုပြင်ပြောင်းလဲမှုတွေပေါ်ပေါက်နေချိန်အတွင်းညီညီညွတ်ညွတ်ငြိမ်းငြိမ်းချမ်းချမ်းနဲ့ရှေ့ကိုလှမ်းနိုင်နိုင်မယ်လို့ယုံကြည်ကြောင်းရှေ့ခရီးမှာအခက်အခဲတွေအများကြီးတွေ့ရမှာဖြစ်ပေမဲ့မိတ်ဆွေတွေရဲ့ကူညီထောက်ပံ့မှုတွေနဲ့စူးညောင်ကလုတ်တွေကိုကျော်လွှားနိုင်မယ်လို့စိတ်ချထားကြောင်းကမ္ဘာနေရာအများပြားမှာလွတ်လပ်မှုဆိုတာစိတ်ကူးတွေကအိမ်မက်တစ်ခုသာဖြစ်နေသေးပေမဲ့ဒီမိုကရေစီဟာအားလုံးရဲ့မျှော်လင့်ချက်လမ်းညွှန်ချက်ဖြစ်ကြောင်းဒေါ်အောင်ဆန်းစုကြည်ကပြောပါတယ်ရှင်ဒေါ်အောင်ဆန်းစုကြည်ဟာအမေရိကန်လွှတ်တော်ဆုချီးမြှင့်ပွဲအပြီးမှာအမေရိကန်သမ္မတအိမ်ဖြူတော်ကိုသွားရောက်ပြီးသမ္မတအိုဘားမားနဲ့တွေ့ဆုံခဲ့ပါတယ်။အဲဒီလိုတွေ့ဆုံရမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးတွေအတွက်နှစ်ပေါင်းများစွာဦးဆောင်ကြိုးပမ်းခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့တည်ကြည်ခိုင်မာမှုနဲ့ကိုကျိုးစွန်အနှစ်နာခံမှုတွေကိုလေးစားကြည်ညိုတဲ့အကြောင်းသမ္မတအိုဘားမားကပြောကြားတယ်လို့အိမ်ဖြူတော်ကြေညာချက်မှာဖော်ပြထားပါတယ်။မြန်မာနိုင်ငံကအမျိုးသားပြန်လည်သင့်မြတ်ရေးနဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေဟာမြန်မာပြည်သူတွေအတွက်ကိုကြမာကိုဖန်တီးခွင့်ရရှိမှာဖြစ်တယ်လို့ငြိမ်းချမ်းလွတ်လပ်ပြီးကြွယ်ဝချမ်းသာတဲ့အနာဂတ်တစ်ခုဖော်ဆောင်မှုအတွက်အခွင့်အလမ်းဖြစ်စေမယ်လို့ယုံကြည်ကြောင်းသူ့အနေနဲ့မြန်မာပြည်ကပြုပြင်ပြောင်းလဲရေးတွေကိုဆက်ပြီးထောက်ခံအားပေးသွားမှာဖြစ်ကြောင်းသမ္မတအိုဘားမားကပြောပါတယ်။နိုင်ဝက်ကျော်ကြာမြင့်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့သမ္မတအိုဘားမားတွေ့ဆုံပွဲကိုရုပ်သံနဲ့သတင်းမီဒီယာသမားတွေတက်ရောက်ခွင့်မပြုဘဲဓာတ်ပုံရိုက်ဖို့သာခေတ္တခွင့်ပြုတယ်လို့သိရပါတယ်ရှင်။မြန်မာသမ္မတဦးသိန်းစိန်နဲ့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းတို့အပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုအမေရိကန်ဗဏ္ဍာရေးဌာနကမနေ့ကပယ်ဖျက်လိုက်ပါတယ်။တစ်ချိန်ကစစ်အစိုးရအဖွဲ့ဝင်တွေဖြစ်ခဲ့တဲ့ဦးသိန်းစိန်နဲ့သူရဦးရွှေမန်းတို့ကိုအထူးတလဲအရေးယူဖို့သတ်မှတ်ထားတဲ့နိုင်ငံသားများစီးရင်ကနေပယ်ဖျက်လိုက်တယ်လို့ဆိုပါတယ်။စစ်တပ်ကအာဏာဆွန့်လိုက်ပြီးချိန်ကစလို့18လအတွင်းပြည်ပြင်ပြောင်းလဲရေးတွေတွန်းအားပေးလှုပ်ဆောင်ခဲ့တယ်လို့နိုင်ငံတကာရဲ့အသိမှတ်ပြုခံရသူဗိုလ်ချုပ်ကြီးဟောင်း2ဦးကိုစီးရင်ကပယ်ဖျက်လိုက်တာလည်းဖြစ်ပါတယ်။ကုလသမဂ္ဂထူရီညီလာခံကိုတက်ရောက်မဲ့သမ္မတဦးသိန်းစိန်နယူးယောက်မြို့ကိုလာမဲ့သတင်းပတ်မှာရောက်မလာခင်မှာအခုလိုပယ်ဖျက်လိုက်တာပါ။ဦးသိန်းစိန်ဟာအမေရိကန်အထက်တန်းတာဝန်ရှိသူတွေနဲ့တွေ့ဆုံမှုရှိပါတယ်။အခုစီးရင်ကပယ်ဖျက်လိုက်တဲ့အမေရိကန်ကချမှတ်တဲ့အရေးယူပိတ်ဆို့မှုဟာအမေရိကန်ကုမ္ပဏီတွေနဲ့လုပ်ငန်းလုပ်ကိုင်ခွင့်ကိုတားမြစ်ထားတာဖြစ်ပါတယ်ရှင်။ARတိုင်းကရေဘေးသင့်ပြည်သူတွေအရေးနဲ့ပတ်သက်ပြီးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဦးဆန်းစင်နဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုချင်းမီဦးဆောင်တဲ့ရေဘေးကူညီရေးအဖွဲ့တို့ဒီကနေ့ပသိမ်မြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ AR တိုင်းကညောင်တုံးပန်းတနော်နဲ့ဒနုပြူမြို့နယ်တွေမှာတလခွဲကျော်ကြာမြင့်တဲ့အထိရေဘေးဒဏ်ခံရဆဲဖြစ်ပြီးလဲဧက9000ကျော်ရေနစ်မြုပ်နေတာ10ပေါက်တွေပိတ်ဆို့နေတာကြောင့်နောက်ထပ်တလခွဲအကြာအထိရေပြန်ကျမဲ့အနေအထားမရှိတာတွေဒေသခံတွေစားဝတ်နေရေးအခက်အခဲကြုံတွေ့နေရတာတွေကို88မျိုးဆက်ကျောင်းသားခေါင်းဆောင်တွေကဆွေးနွေးတင်ပြခဲ့တယ်လို့သိရပါတယ်။တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကလည်းဒီအခက်အခဲတွေကိုလေ့လာစစ်ဆေးပြီးအမြန်ဆုံးပြည်လည်အောင်ဖြေရှင်းပေးမယ့်အကြောင်းနဲ့သက်ဆိုင်ရာလွှတ်တော်ရေးရာကော်မတီကိုတင်ပြပေးမယ့်အကြောင်းပြောကြားခဲ့တယ်လို့ဆိုပါတယ်။ကိုချင်းမီစမ်းကြောင်းကိုကြီးမတ်နီလာသိန်းနဲ့88မျိုးဆက်ကျောင်းသားများအဖွဲ့ဟာဒီကနေ့ညောင်တုံးပန်းတနော်ဒနုပြူနဲ့ပသိမ်မြို့နယ်ကရေဘေးဒဏ်ခံပြည်သူတွေအတွက်စံအိတ်900နဲ့အဝတ်အထည်ဆေးဝါးတွေပေးအပ်လှူဒန်းခဲ့တယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံမှာဖွံ့ဖြိုးမှုနှေးကွေးတဲ့ကလေးငယ်တွေအတွက်စာသင်ကျောင်းဆောက်လုပ်ရေးဂီတရမုံငွေပွဲတစ်ခုပြုလုပ်ဖို့စီစဉ်နေတယ်လို့သိရပါတယ်။တက်တန့်ရောင်စင်းလို့အမည်ပေးထားတဲ့ဒီရမုံငွေဂီတဖျော်ဖြေပွဲနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲတစ်ခုကိုဒီကနေ့လယ်တနာရီက Home Entertainment ရုံးခန်းမှာပြုလုပ်ခဲ့ပါတယ်။ဒီလောဆယ်ပတ်စံမရှိဘဲနဲ့ကျောင်းမထားနိုင်တဲ့ကလေးတွေအတွက်ရည်ရွယ်ပြီးတော့အဲ့ကလေးတွေရဲ့ဘဝရှေ့ရေးကိုရည်ရွယ်ပြီးတော့ဒီကျောင်းလိုအပ်လို့ကျွန်တော်ဒီကျောင်းကိုပြင်မြောက်လို့လိုအပ်လို့ကျောင်းအစီအစဉ်ဆိုတာကသူတို့ရဲ့ကလေးတွေရဲ့ပထမဦးဆုံးကတကူရည်ရက်တည်နိုင်မှုအ
အတွက်သူတို့ကိုသင်ကြားပေးမယ်အဲ့ဒီတကူရက်တည်နိုင်တာသင်ကြားပြီးရင်တော့ကျွန်တော်တို့ဝါသနာပါတာပေါ့ဒီဂီတဖျော်ဖြေပွဲကိုအခုလ30ရက်နေ့တော်ဝင်စင်တာမှာပြုလုပ်မှာဖြစ်ပြီးလက်မှတ်ကြေးကျပ်1000ခွဲသတ်မှတ်ထားတယ်လို့သိရပါတယ်ရှင်အမိမြေငင်းချမ်းရေးမစ်ရှင်ခီးစဉ်အဖြစ်အင်အား40ကျော်ပါဝင်တဲ့ကျောင်းသားတပ်မတော်ဥက္ကဋ္ဌဟောင်းကိုမိုးသီးစွန်တဲ့အဖွဲ့ဟာစကိုင်းတိုင်းမုံရွာခရိုင်လက်ပံတောင်ကျေးနီစီမံကိန်းကြောင့်လေယာမြေသိမ်းယူခံရပြီးဖယ်ရှားခံထားရတဲ့ကျေးရွာ9ရွာကိုမနေ့ကသွားရောက်ပြီးဒေသခံတွေနဲ့တွေ့ဆုံခဲ့ပါတယ်။ကိုမိုးသီးစွန်တဲ့အဖွဲ့ဟာဝက်မေးလက်မရောင်ဆဲတဲစတဲ့ကျေးရွာတွေကိုသွားရောက်ခဲ့ကြပြီးအဲ့ဒီကတဆင့်ပခုတ်ကူမျိုးကိုဒီကနေ့ခရီးဆက်ထွက်မယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံပင်လယ်ပြင်ရေပိုင်နက်ထဲကိုမွတ်စလင်လက်နက်ကိုင်အဖွဲ့တစ်ဖွဲ့ဆက်လေတစည်းနဲ့ဝင်ရောက်လာတဲ့အတွက် AR တိုင်းဖြာပုံခရိုင်အတွင်းကပင်လယ်နဲ့နီးတဲ့ကျွေးရွာတွေမှာဒီကနေ့ကစပြီးလုံခြုံရေးအဖွဲ့တွေအရေးပေါ်ဖွဲ့စည်းတာဝန်ပေးအပ်နေတယ်လို့ RFA ကစုံစမ်းသိရပါတယ်။အဲ့ဒီလက်နက်ကိုင်အဖွဲ့ဟာမြန်မာနိုင်ငံတောင်ဘက်စွန်းပင်လယ်ပြင်တနေရာဖြစ်တဲ့ရနောင်းဒေသပတ်ဝန်းကျင်ကနေဆက်လေတစည်းနဲ့မြန်မာရေပိုင်နက်ထဲကိုဝင်ရောက်လာတာဖြစ်တယ်လို့အမာမြို့နယ်အထွေထွေအုပ်ချုပ်ရေးရုံးကဒီကနေ့ထုတ်ပြန်တဲ့စာအရသိရပါတယ်ရှင်။မြန်မာနိုင်ငံကိုတပတ်ကြာရောက်ရှိနေတဲ့စင်ကာပူစီးပွားရေးမစ်ရှင်အဖွဲ့ဖြစ်တဲ့စင်ကာပူတရုတ်ကုန်သည်ကြီးများအသင်းဟာဒီကနေ့ရန်ကုန်မြို့ကမြန်မာစီးပွားရေးလုပ်ငန်းရှင်တရားနဲ့တွေ့ဆုံခဲ့ပါတယ်။အခုဆိုရင်ဒီ sanction တွေတော့မရှိတော့ဘူးဆိုရင်ပို့ပြီးတော့စင်ကာပူနဲ့ကျွန်တော်တို့ပို့ပြီးတော့လေးဆက်တယ်သူတို့ရဲ့ culture နဲ့ကျွန်တော်တို့လေးတယ်လေးဆက်တော့ချင်းပေါင်းစပ်လွယ်တယ်နားလည်မှုလွယ်တယ်အခုသူတို့နဲ့ကျွန်တော်ပေါင်းလို့ကကျိုးဒီ hotel တွေ service လုပ်ငန်းတွေနောက်တော့ကုန်ထုတ်လုပ်မှုတွေဒီ branding တွေအများကြီး shopping တွေသူတို့ပို့တော့မှုအများကြီးဆွေးနွေးတယ်Shrine Hotel မှာပြုလုပ်တဲ့ဒီဆွေးနွေးပွဲမှာစူပါမားကတ်စီးပွားရေး၊လေယာစိုက်ပျိုးရေး၊ Stock Exchange ၊ရင်းနှီးမြှုပ်နှံမှုဆိုင်ရာစက်မှုလုပ်ငန်း၊တစ်တောမော်တော်ကားအစိတ်ပိုင်းထုတ်လုပ်ရေး၊ရေနံနဲ့သဘာဝဓာတ်ငွေစတဲ့နယ်ပယ်တွေမှာပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးညှိနှိုင်းခဲ့ကြတယ်လို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီညနဲ့ရန်နာခွင့်ပြုပါ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်မကြာခင်မိနစ်ပိုင်းတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါရှင်ဟုတ်ကဲ့ပါရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8:00နာရီခွဲကနေ9:00နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရရှင်RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုသတင်းဆောင်မတွေကိုထုတ်လွှင့်ပေးပါတော့မယ်ရှင်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာအမေရိကန်လွှတ်တော်က2008ခုနှစ်တုန်းကချီးမြှင့်ခဲ့တဲ့ရွှေတံဆိပ်ဆုကိုဗုဒ္ဓဟူးနေ့ညနေပိုင်းကကိုယ်တိုင်တက်ရောက်လက်ခံယူခဲ့ပါတယ်ဒီဆုပေးပွဲအခမ်းအနားအကြောင်းကိုကျမတို့ဝိုင်းတော်သားဦးတင်အောင်ခိုင်ကတင်ပြပေးမှာပါရှင်အမေရိကန်ပြည်ထောင်စုမှာအရက်ဖက်ပြည်သူတွေကိုပေးအပ်တဲ့အမြင့်ဆုံးဆုတစ်ခုဖြစ်တဲ့ Congressional ရွှေတံဆိပ်ဆုကိုမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်လက်ခံရယူတဲ့အခမ်းအနားကိုစက်တင်ဘာလ19ရက်နေ့ကအမေရိကန်လွှတ်တော်အဆောက်အဦမှာကျင်းပခဲ့တာပါ We'll present a congressional gold medal to Daw San Suu Kyi in recognition of her ဒေါ်အောင်ဆန်းစုကြည်ဟာမြန်မာဒီမိုကရေစီရေးနဲ့မြန်မာပြည်သူတွေအတွက်ဒီဇိုင်းမှတ်အားထုတ်ကြိုးပမ်းဆောင်ရွက်ခဲ့တဲ့အတွက်အသိမှတ်ပြုဂုဏ်ပြုတဲ့အနေနဲ့ဒီဆုကိုချီးမြှင့်ခဲ့တာဖြစ်တယ်လို့လွှတ်တော်ဥက္ကဋ္ဌဂျွန်ဗိန်းနာကပြောဆိုပြီးအခမ်းအနားကိုဖွင့်လှစ်ပေးခဲ့တာပါအခမ်းအနားကိုတက်ရောက်တဲ့လွှတ်တော်အမတ်ဒိုင်နီဖင်စတိန်ကတော့ Burma is extremely lucky to have a champion like Aung San Suu Kyi မြန်မာနိုင်ငံဟာဒေါ်အောင်ဆန်းစုကြည်လိုထူးခြားထက်မြက်တဲ့အမျိုးသမီးတူရှိနေတဲ့အတွက်တကယ်ကိုကံကောင်းလာတဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ဟာအကြမ်းဖက်မှုတွေစိုးရိမ်ကြောက်ရွံ့စရာတွေဖိနှိပ်ခွဲခြားမှုတွေကိုရင်ဆိုင်နေရတဲ့ကြားထဲကပဲဒီမိုကရေစီအရေးအတွက်ကြိုးပမ်းဆောင်ရွက်ခဲ့သူဖြစ်တဲ့အကြောင်းဂုဏ်ပြုပြောဆိုသွားခဲ့ပါတယ်။ဒါ့အပြင်အထက်လွှတ်တော်အမတ်ဂျွန်မက်ကိန်း and the person they call simply the lady American သမ္မတဟောင်း George W. Bush ရဲ့ကတော် Laura Bush
and its legitimacy broke against her character. အောက်လွှတ်တော်အမတ် Nancy Pelosi It is an historic opportunity to be here today with Daw Aung San Suu Kyi. အထက်လွှတ်တော်အမတ် Harry Reid And the United States honor Aung San Suu Kyi for her personal sacrifice and her dedication to spreading freedom and justice, not only in Burma, but the world. American နိုင်ငံသားရဲ့ဝန်ကြီး Hillary Clinton တို့ကလည်းဒေါ်အောင်ဆန်းစုကြည်ကိုဂုဏ်ပြုအမှာစကားပြောကြားသွားခဲ့ပါတယ် We knew that the United States had to be not only supporting the change, but carefully nurturing it to ensure that it did not end up being hijacked. အဲ့နောက်မှာတော့ John Boehner ကဒေါ်အောင်ဆန်းစုကြည်ကိုရွှေတံဆိပ်ဆုအနှင်းခဲ့ပါတယ် From the depths of my heart, I thank you, the people of America, and you, their representatives, for keeping us in your hearts and minds during the dark years when freedom and justice seemed beyond our reach. မောင်မိုက်နေတဲ့နှစ်ကာလတွေအတွင်းမြန်မာပြည်သူတွေအတွက်လွတ်လပ်မှုနဲ့တရားမျှတမှုကိုလက်လန်းမမီဖြစ်နေတဲ့အချိန်မှာမိမိတို့ကိုစိတ်ထဲနှလုံးထဲထည့်ပေးပေါ်ရတဲ့အမေရိကန်ပြည်သူတွေကိုလှိုက်လဲလဲကျေးဇူးဥပကာရတင်ရှိပါကြောင်းမြန်မာနိုင်ငံမှာပြုပြင်ပြောင်းလဲမှုတွေပေါ်ပေါက်နေခြင်းအတွင်းညီညီညွတ်ညွတ်ငြိမ်းငြိမ်းချမ်းချမ်းနဲ့ရှေ့ကိုလှမ်းနိုင်လိမ့်မယ်လို့ယုံကြည်ကြောင်းရှေ့ခီးမှာအခက်အခဲတွေအများကြီးတွေ့ရမှာဖြစ်ပေမဲ့မိတ်ဆွေတွေရဲ့ကူညီထောက်ပံ့မှုတွေနဲ့စူးညောင်ခလုတ်တွေကိုကြော်လွှားသွားနိုင်လိမ့်မယ်လို့စိတ်ချထားကြောင်းကမ္ဘာနေရာအနှံ့အပြားမှာလွတ်လပ်မှုဆိုတာစိတ်ကူးတွေကအိမ်မက်တစ်ခုသာဖြစ်နေသေးပေမဲ့ဒီမိုကရေစီဟာအားလုံးရဲ့မျှော်လင့်ချက်လမ်းညွှန်ချက်ဖြစ်ကြောင်းဒေါ်အောင်ဆန်းစုကြည်ကပြန်လည်ပြောကြားခဲ့ပါတယ်ခင်ဗျာ Thank you.အခုဆက်လက်ပြီး American လွှတ်တော်ရွှေတံဆိပ်ဆုချီးမြှင့်ပွဲအခမ်းအနားမှာဒေါ်အောင်ဆန်းစုကြည်ပြောကြားတဲ့မိန့်ခွန်းအပြည့်အစုံကိုထုတ်လွှင့်ပေးမှာပါရှင် Ladies and gentlemen, please remain seated for the unveiling and presentation of the Congressional Gold Medal by members of the United States Congress. This is one of the most moving days of my life. To be here in a house undivided, a house joined together to welcome a stranger from a distant land. Yet I do not feel myself to be a stranger, for I see many familiar faces, and faces that are new to me, but known through what they have done for my country and for our cause. This is a moment for which I have been waiting for many years. Among all these faces are some I saw while I was under house arrest, and some I saw after I was released from house arrest. In all the phases of my life, I have been accompanied
by friends everywhere. So it's worth the years of waiting. The great honor that you have conferred on me will be a lasting memento of the steadfast support of the United States Congress for the democratic aspirations of my people. From the depths of my heart, I thank you, the people of America, and you, their representatives, for keeping us in your hearts and minds during the dark years when freedom and justice seemed beyond our reach. So many of you have done so much to uphold our cause that it would take me more than one afternoon to recite all the names of those whom I hold dear in appreciation and gratitude. However, I would like to mention the name of one man who I so wish could have been with us today, Tom Lantos. I'm sorry I have arrived too late to be able to meet him, to be able to take his hand and to say, thank you for what you did for us. Thank you for being the man you are. I never had the chance to meet him, but I shall always remember him with warmth and gratitude. I stand here now, strong in the knowledge that I am among friends who will be with us as we continue with our task of building a nation that offers peace and prosperity and basic human rights protected by the rule of law to all who dwell within its realms. This task has been made possible by the reform measures instituted by President U Thein Sein. Our president, our very young but rapidly maturing legislature, and the vast majority of our people are committed to democratic values that will enable us to fulfill our potential and to take our rightful place in the modern world. I am particularly encouraged by the presence of Minister U Min, who has been leading peace talks in our country and whose presence reinforces my faith in the future of reform and reconciliation. There will be difficulties in the way ahead. There will be difficulties in the way ahead, but I am confident that we shall be able to overcome all obstacles with the help and support of our friends. The ties of friendship and understanding that have developed between you, the representatives of the most powerful democracy in the world, lovers of democracy in Burma, compensates for much of the trials we had to suffer over the past decades. These ties will be strengthened as we work together to achieve our common goals. How privileged I am to be here with you today, but there are many who are not enjoying this privilege yet, and these are the people we need to remember, not just those in my country, but everywhere else in the world where freedom is yet a dream. I believe I speak not just for myself, but for many of my colleagues and for my people when I say, may today be an augury of many days and years of hope and joy to come for the peoples of the United States and Burma and other peoples the world over who are united in the desire for harmony, security, and liberty. It has always been my opinion that democracy offers the best balance between freedom and security for all of us. To be a whole human being, we need both security and freedom. Without security, we cannot rest in the peace necessary to discover the world to be the beautiful place that it can be. Without freedom also, we will be deprived of the many opportunities
that would make us more human and more humane. For this reason, I've always adhered to the principles and values of democracy. No doubt it is not perfect. There is no such thing as a perfect system invented by we human beings who are so riddled with imperfection. And yet, in spite of the imperfections, democracy still remains a beacon of hope for all of us. We have been united, we from many parts of the world, by our belief, by our confidence in democracy. As I go forward with my countrymen and women along the difficult path of building a truly democratic society where all our people can live together in peace, remembering always that Burma is a nation of many ethnic nationalities and peoples. We believe that we can go forward in unity and in peace and give our friends the satisfaction of helping us to get to the place where all peoples wish to get to, the place where dreams are realized. Thank you.ကိုမင်းကိုနိုင်ဦးဆောင်တဲ့88မျိုးဆက်ကျောင်းသားခေါင်းဆောင်တွေဟာကချင်ပြည်နယ်ကစစ်ပွဲတွေရပ်ဆိုင်းရေးနဲ့ငြိမ်းချမ်းရေးအတွက်ဒီလ16ရက်နေ့ကဖားကန်ကျောက်စိမ်းနယ်မြေကိုတွားရောက်ပြီးဒေသခံတွေနဲ့တွေ့ဆုံခဲ့ပါတယ်။အသေးစိတ်ကိုကျမတို့အဖွဲ့သားကိုခင်မောင်စိုးမင်းကဆက်ပြီးတင်ပြပေးပါမယ်ရှင်။ကချင်ပြည်နယ်ကစစ်ပွဲတွေဟာတဖြည်းဖြည်းကျေပြန့်လာပြီးဖားကန်ကျောက်စိမ်းနယ်မြေအထိပြန့်နှံ့လာတဲ့အတွက်အဲဒီဒေသကို88မျိုးဆက်ကျောင်းသားတွေဒီလ16ရက်နေ့ကတွားရောက်ကြတယ်။ကိုမင်းကိုနိုင်တဲ့88မျိုးဆက်ကျောင်းသားတွေဟာဒေသခံတွေနဲ့ငြိမ်းချမ်းရေးကိစ္စဆွေးနွေးပြီးစစ်ရပ်စဲရေးမြစ်တာရက်ခံတဲ့လူထုသဘောထားလက်မှတ်တွေတောက်ခံကြပါတယ်။ဒီဖားကန်ဒေသရဲ့ကြွေးကြော်သံဟာငြိမ်းချမ်းရေးကြွေးကြော်သံဟာပြည်တော်စုတစ်စုလုံးကိုတွန်းခြုံသွားလောက်အောင်ကျွန်တော်တို့ယင်နဲ့အသေးသေးလိုက်လိုက်လဲလဲကျွန်တော်တို့ပြောပါမယ်။ဖားကန်ဒေသငြိမ်းချမ်းပါစေ။ကချင်ပြည်နယ်ငြိမ်းချမ်းပါစေ။ပြည်တော်စုကြီးငြိမ်းချမ်းပါစေ။ဖားကန်ဒေသငြိမ်းချမ်းပါစေ။ကချင်ပြည်နယ်ငြိမ်းချမ်းပါစေ။ပြည်တော်စုကြီးငြိမ်းချမ်းပါစေ။ပြည်တော်စုတစ်ခုလုံးငြိမ်းချမ်းပါမယ်။ဖားကန်ဒေသအပါအဝင်ကချင်ပြည်နယ်အတွင်းကစစ်ပွဲတွေရပ်တန့်ရေးလူထုသဘောထားတရက်ကိုလည်း88မျိုးဆက်ကျောင်းသားတွေကထုတ်ပြန်ကြေညာခဲ့ကြပါတယ်။နှစ်ဖက်သောတာဝန်ရှိသူများအနေဖြင့်အမြန်ဆုံးအပြစ်အခတ်ရပ်စဲပေးရန်လမ်းပန်းဆက်သွယ်မှုများပြန်လည်ဖွင့်ပေးရန်ဒေသခံပြည်သူတို့၏လုံခြုံရေးကိုဖြည့်ဆည်းပေးရန်နှင့်ဖားကန်ဒေသနှင့်ကချင်ပြည်နယ်တွင်အမြန်ဆုံးငြိမ်းချမ်းရေးရရှိနိုင်ရေးအတွက်တွေ့ဆုံညှိနှိုင်းဆောင်ရွက်ပေးပါရန်မေတ္တာရက်ခံအပ်ပါသည်အားလုံးဒီဟာကိုထောက်ခံတယ်လို့ကျွန်တော်တို့မှတ်ယူပါမယ်ထောက်ခံကြပါသလားထောက်ခံကြပါသလားထောက်ခံကြပါသလားဟုတ်ပါပြီဒါဆိုကျွန်တော်တို့အတည်ပြုပါမယ်ဒါကိုကျွန်တော်တို့ဒီနေ့ဒီနေရာမှာပဲစတင်ပြီးတော့လက်မှတ်ရေးထိုးပါမယ်ပြီးတော့ဖားကန်မြို့နဲ့ဖားကန်ဒေသတစ်ခုလုံးမှာရှိတဲ့ကျွန်တော်တို့ပြည်သူတွေအားလုံးကနေပြီးတော့ဝ
ဝိုင်းဝန်းပြီးတော့လက်မှတ်ရေးထိုးပါမယ်88မျိုးဆက်ကျောင်းသားခေါင်းဆောင်တွေဟာဒေသခံကလေးငယ်တွေကိုလည်းငြိမ်းချမ်းရေးအတွေးအခေါ်တွေရရှိအောင်တရင်တနည်းဆက်ဆံခဲ့ကြပါတယ်ခင်ဗျာအခုဆက်လက်ပြီးရှမ်းတိုင်းရင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပါပါထိုင်းနိုင်ငံမှာနေထိုင်ကြတဲ့ရှမ်းလူမျိုးတွေရဲ့ရိုးရာယဉ်ကျေးမှုပြပွဲတစ်ရက်ကိုချင်းမိုင်ခရိုင်ယဉ်ကျေးမှုဌာနကကမကထပြုကျင်းပခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားပါတယ်ရှင်หมดสุงค่ะพี่น้องผู้เป็นแห้งเงาหางเสียง RFA TV ฝ่ายได้ตั้งเสียงค่ะวงป้นในลงปองจึงไทยจัดปังป้อยยุกยองปิงทุ่งเจ้าเคอไต้สีเคออันอยู่ในเมืองไทยปอดเหนือค่ะอ๋อปังป้อยในจัดตีปังอันมีหุ่นทางเจ้าหอกข้าม3 ตน 3 กษัตริย์เวียงเกี้ยงใหม่จัดในเดือนSeptemberวันที่8-9เข้าตั้ง2 วันอยู่ที่ลงปองจึงไทยฝ่ายปิงทุ่งฮีดห้อยเตตอนเกี้ยงใหม่ลำปุนลำปางและแม่ฮ่องสอนพมกันจัดปังป้อยคุกทบสืบสารพินทุ่งพินห้อยลองอยู่เช้ากินเช้าเจ้าคือไต้ลือไต้ขืนไต้ย่องไต้หลงปังป้อยในพี่น้องเจ้าคือย่างก่อมากเขาโฮมค่ะอ๋อวันที่9 ยามบ่ายวัน3 โมงเจ้าไต้สีเจ้าคือคอนตุ่มกันที่วัดพระสิงห์วรวิหารเสยาม4 โมงไปเล็บกว่าจู้ตีว่างหอกข้าม3 ตนยาม5 โมงเปิดปังป้อยนายไพฑูรย์ลัดเลิศโลกฝ่ายพิงทุ่งฮิตห้อยเจตอนเกี้ยงใหม่หมอกตัดความลองในจัดปังป้อยอินอันอย่าให้พิงทุ่งเจ้าเก่าหายสืบนั่นผู้ปั้นเจตอนเกี้ยงใหม่นายฤทธิ์เดชาพันธ์หมอกลัดตึกส้นว่าฮัก3 เม็ดแป้งลองพิงทุ่งหินห้อยปันอยู่เช้ากินสร้างเจ้าใต้กว่าว่าไหนในปังป้อยเข้าตั้ง2 วันนั่นมีการเนซึกโคใต้หลายเจ้าคือแลพวกของสินค้าโอท็อปโคออกในปืนตีเผามันลงอยู่เช้ากินสร้างเจ้าคือลงปีเยปิงทุ่งหินห้อยเจ้าคือพี่น้องไทยยนอยากเงาเมืองอ่อนกันมากเขาบางป้อยดังนั้นเจ้าคือไต้สีเจ้าคืออันจัดบางป้อยคุกทบปองในไต้ลืออยู่เช้าในเมืองไทยวันเมืองลงเหนือลงเหนือเจเวงลอยสเก็ตเจตอนเกี้ยงใหม่จัดที่ปูหมอนเป็นเมือง12 ปันนาในเมืองเขียย้ำเหลวได้ขึ้นอยู่เช้าในวันต้นแหนน้อยตาพร้าวเจเวงสันปัดร้องเจตอนเกี้ยงใหม่ไต้ย่องเป็นชื่อสายไต้ลืออยู่เช้าในปกข้างเจเวงสันกำแพงเจตอนเกี้ยงใหม่จัดที่กูปอกอยู่ในเมืองย่องเจตอนเกี้ยงตุงไต้หลวงอยู่เช้าในเกี้ยงใหม่หิ้มห้อมวัดป่าเปาสีคุ้มเมืองเกี้ยงใหม่ลูกเมืองไต้เข้ามาเมืองไทยย้อนที่ซึกเสือพี่น้องไทยใหญ่ของเฮางามพีรีจองกอဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာတင်ပြီးဆုံးပါပြီရှင်ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေရှင်